purify တယ်မှာ my sa orchestra project တခုဘယ်လိုချိတ်ဆက်ထားလဲဘယ်လိုမျိုးစောက်ထားလဲဆိုတာကိုပြမယ် purify ထဲက midi track တွေကိုကျွန်တော် antiro orchestra တွေက instrument ဟို route တွေနဲ့ချိတ်ပြမယ် instrument track တွေနဲ့ချိတ်ပြမယ်အဲ့တော့ကျွန်တော် new project လုပ်လိုက်မယ်လုံးဝအစနေစလုပ်ပြမယ် test တော့ဝင်မယ်ဝင်ပြီးရင်ကျွန်တော်မှာ orchestra project တခုလုပ်လိုက်မယ်ဗျာ okay လိုက်ပြင် save လိုက်မယ်O-R-C-H-E-S-D-R-E ကျွန်တော် project တစ်ခုစစ်လိုက်ပြီစစ်ပြီးလို့ရှိရင်ကျွန်တော် device ကိုသွားပြီးမှာ VST instrument ကိုနှိပ်လိုက် instrument ကိုနှိပ်ရင်ဒီလိုမျိုး instrument ဟိုကပေါ်လာလိမ့်မယ်အဲ့တော့မှာကျွန်တော်က Adiro Orchestra ယူလိုက်မယ်ယူပြီးရင် create လိုက် create ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ main MIDI track တစ်ခုအနေနဲ့သူကဥပမာပေးထားတယ်အဲ့ကောင်ကဒီမှာ flute drum သူက MIDI route ကနံပါတ် 1 လားအဲ့တော့အကောင်ကြည့်ကြည့်ဒီမှာ order ကိုနှိပ်ပြီးတော့ဆွဲကြည့်လိုက်မယ်ကျွန်တော် select လုပ်အမှဒီဒီမှာတက်တယ်တော့လား flute vibrator မှာတက်တယ်အဲ့တော့နောက်ထပ် instrument ကဘာလဲဆိုရင်နောက်ထပ် instrument ကမှာ oboe vibrator clarinet တူလို့ basson လို့အကောင်နေယူဖို့အတွက်ဒီမှာအာဟိုကထည့်ယူလိုက် midi track တွေထည့်ယူလိုက် add midi track မှာ count 1 2 3 4 5ကိုကျွန်တော်5 line လောက်ထည့်ယူလိုက်မယ်အဲ5 line လောက်ယူလိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာဟိုသူကဘယ် instrument ကိုဘယ် instrument တွေကိုသုံးမလဲမေးတယ်ဥပမာထားပါတော့ကျွန်တော်ကဒီ count တစ်ခုလည်းမဟုတ်ဘူးကျွန်တော်မှာ harlion လည်းကျွန်တော်ယူသုံးထားတယ်ဆိုတော့ group agent ပဲဖြစ်ဖြစ် harlion ပဲဖြစ်ဖြစ် create အဲ့တော့ဒီမှာကျွန်တော်တို့မှာရွေးချယ်စရာနှစ်ခုဖြစ်သွားပြီအဲ့တော့ဒီ count ဆို orchestra number 2ဆိုရင်ဒီမှာဟာ harlion ယူရမလား orchestra ယူရမလားကျွန်တော်ကကနော orchestra ရဲ့ midi track တွေကိုလိုချင်တာဖြစ်တဲ့ကြောင့်ဒီမှာအပေါ် line ကို orchestra ယူပေးလိုက်ပြီးလို့ရှိရင်အောက်က route ကတော့ number 2မှန်တယ်သူရေးထားတာပြီးရင်တော့ number 3 route 3မှာလည်း orchestra ပဲ route အဲ့လို4မှာလည်းorchestra ကိုပဲကျွန်တော်ယူလိုက်မယ်5 6 7ပြီးရင်ဒီမှာလည်းအဲ့လို orchestra ပဲယူလိုက်မယ်အဲ့ဆိုကျွန်တော်ဒီ track တွေရဲ့အားတွေကိုနားထောင်ကြည့်နော် oboe vibrator number 2 number 2ပြီးရင် 3 ကclarinet အတန်အောင်ကြည့်မှာ clarinet 3နော်အလိုပဲ basson ဆိုလို့ရှိရင်လည်းမဟာ harlion မဟုတ်ဘူးသူနာမည်ကဒီ midi track က flute ပြန်ဖြစ်သွားပြီ okay အဲ့တော့ဒီကောင် 1 မဟုတ်ဘူးဒီမှာဒီကောင်ကဟိုပါပေါ့ဒီ basson က4 4ဆိုတော့ဒီကောင် 4 ယူပေးလိုက်လေး bassonအဲ့တော့နောက်တစ်ခုက French horn လေးပြီးရင်မှာ nga French horn နော်အဲ့ဒီနဲ့ကျွန်တော်တို့ကဒါတွေကိုဒီတိုင်းစေသွားလို့ရတယ်ဟိုနာမည်ပေးခြင်းလည်းဒီမှာဒီကောင်တပည့်နှိလိုက်တောက်နှစ်ပြီးရင် flute private ကို copy ကို okay ပြီးရင်ဒီမှာလည်း flute private ကိုဒီကောင်တောက်နှိပြီးရင်ပူလို့လိုက်နောက်တစ်ခုကလည်းဒီမှာ track 2မှာ oboe private ကို copy ကို okayပြန်တောက်နှိပ်ပြီးတော့ paste လုပ်လိုက်အဲဆိုလို့ရှိရင်မှကျွန်တော်ကနာမည်လေးတွေအမြင်မြန်ပေးလို့ရတယ်ပေါ့အခုဒီမှာမြင်ရတဲ့အတိုင်းအဲဆိုရှင်ဒါဆိုလို့ရှိရင်ကျွန်တော် track တွေအများကြီးသုံးနိုင်တယ်ဒီမှာဆိုသူ့မှာ1 2 3 16 line တော့ပါတယ်ကျွန်တော်အဲ့တော့ဒီမှာ16 line ကိုတာတာလေးဒီ instrument ဟိုတစ်ခါတစ်ခုလေးယူရုံနဲ့ကျွန်တော်16 line ကိုတာတာလေးသူ run ပေးသွားနိုင်တယ် midi track တွေနဲ့အဲ့တော့နောက်တစ်ခုပြောချင်တာကျွန်တော်တို့ကဒီလိုယူရေးထားတယ်ဆိုမဲ့ဟိုထားပါတော့ကျွန်တော်တို့က number 1 ကို flute မဟုတ် string ထားလိုက်တယ်string full string ပေါ့ full string တီးလိုက်ပြီเนาะအဲ့လိုပဲ number 2ကိုလည်းဟို string မဟုတ်ဘဲနဲ့တခြားဟာပေါ့ number 2ကိုကြတော့ကျွန်တော်ကအဲ့လို horn တီးလိုက်တယ်ဆိုတော့ brass လို့ brass trumpet လို့ trumpet အဲ့လိုတစ်ခုတီးလိုက်တယ်နှစ်ခုယူလိုက်ပြီဆိုရင်ကျွန်တော်ကဒီမှာရွေးချယ်တာတွေရှိလာရွေးချယ်တာတွေရှိလာလို့ရှိရင်သူကတစ်ခါတစ်ခါပြန်ပွင့်တဲ့အခါတိုင်းမှာဟို original ဟိုနေရာကိုပဲပြန်ရောက်ရောပါဒါမှမဟုတ်ဟိုမှာ okay เนาะကျွန်တော် live မှတ်ထားရင်เนาะဒီမှာ trumpet session ဖြစ်သွားရင်เนาะအဲဒီကောင် copy ကို okay ပြီးရင်ဒီမှာနာမည်ပေးလို့ရတယ်ဒီမှာ trumpet space အဲ့လိုပဲဒီကောင် slow string ဒီခါလည်းနာမည်ပေး copy okay
slow string paste အဲ့တော့ save လုပ်လိုက်ပြီနှစ်ခုရပြီမလေးဒါမှနှစ်လိုင်းတန်နေပြီတော့အဲ့လိုပဲနောက်ထပ်ကြံတာလေးတွေလည်းအမှ clearness clearness မဟုတ်ဘဲကျွန်တော်တို့ midi route 3ကိုလည်းကိုကြိုက်တဲ့ instrument ထည့်သွားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကဒီကောင်ကို save လိုက်ပြီကျွန်တော်မှတ်ထားနော်ဒီမှာ slow string trumpet route 1 slow string number 2က trumpet လို့ပေးထားတယ်ဆိုမှ save ပြီးပြန်ပိတ်လိုက်ပြီပြန်ပိတ်ပြီးတော့ဒီမှာကျွန်တော်ရဲ့ orchestra project ကျွန်တော်ပြန်ဖွင့်တဲ့အခါမှာအကောင်ကဟိုအစအောင်ပြန်ရောက်ပါတယ် refresh လုပ်လိုက်တယ်လို့ပဲသူကကျွန်တော်တို့စေထားတဲ့အတိုင်းပေါ်မလာဘူးဟို QV ရပဲစေနိုင်တယ် orchestra ကိုကျတော့ကျွန်တော်တစ်ခေါက်သွားပြန်စေပေးရတယ်အဲ့တော့သူ့ကိုပြန်ကြည့်ကြည့် flute ပြန်ဖြုတ်ပါတယ်နော်ဟာကျွန်တော်တို့ဟာမှာ flute vibe လို့ oboe vibe လို့ဖြုတ်ပါတယ်တကယ်တော့ကျွန်တော်တို့စေထားတာမှာ string နဲ့ trumpet section တလားအဲ့တော့ string ပြန်ယူလိုက်မယ်ဗျာ full string ရဲ့ပြီးရင် trumpet sectionbrass theme a trumpet section မင်းတို့ဒီလိုဖြစ်ရမှာเนาะဒါပေမဲ့ဒီပုံစံနဲ့ကျွန်တော်တို့ဖွင့်တိုင်းမှာလိုက်ပြီးပြန်ပြီးတော့အဲ့လိုချိန်ပြီးရမှာလို့ဖြစ်နေတယ်အဲ့တော့ဟိုကျွန်တော်တို့မှတစ်ခါလဲပြမယ်နောက်တစ်ခုကိုလည်းကျွန်တော်တစ်ခါလဲယူပြမယ်ဒီမှာကတော့ horn ထားလိုက်မယ် brass မှာ horn french horn section အဲ့တော့တစ်ခါလဲလိုက်မှတ်ထားကြီးအော်ကျွန်တော်တို့မှ3 line ရပြီနော်အဲ့တော့နံပါတ်3က French horn section copy okay paste okay French horn section အဲ့တော့ system ကိုသွားလိုက် file ကိုသွားလိုက် save လုပ်ပေးရမယ် performance ဆိုတာကျွန်တော်တို့ဒီမှာကျွန်တော် slow string trumpet French horn ကျွန်တော်တို့ယူထားတယ်ကျွန်တော်တို့ chain ဝင်တယ်အဲ့ကောင်ကိုကျွန်တော်တို့က save လုပ်ပေးရမယ်အဲ့လိုမှမဟုတ်လို့ရှိရင်ခုနကလိုမျိုးဒီမှာ flute ပြန်ဖြစ်သွားမယ်ပြီးရင် oboe အဲ့လိုမျိုးပြန်ဖြစ်သွားမယ်သူကကျွန်တော်တို့ကကျွန်တော်တို့ရဲ့ကိုယ်ပိုင် set တခု setting တခု save ထားပြရမယ်အဲ့တော့ save လုပ်ရမယ်ခုန orchestra ရဲ့ desktop ပေါ့ desktop ရဲ့ orchestra လေးပဲကျွန်တော်ပြန်သွားရမယ်အမ save လုပ်လိုက်ကျွန်တော်ရဲ့ orchestra ပေါ့ထားပါတော့ MYMYORCH okay my orchestra လို့ကျွန်တော်နာမည်ပေးလိုက်ပြီးပြီးရင် save လုပ်လိုက် save လုပ်ပြီးရပြီအဲ့တော့အဲ့ file လေးရှိနေပြီအခုလောဆယ်ကျွန်တော်ဒီကောင် project ပြန်ပိတ်လိုက်ပြီပြီးရင်အဲ့ project ကိုပြန်ဖွင့်ကြည့်ခိုင်းလို့ပဲ flute ပြန်ဖြုတ်သွားပြီကြည့်နေနော်အဲ့ဆိုလို့ရှိရင် system ကိုသွား file ကိုသွားပြီးရင် load လုပ်ပေးရမယ်ကျွန်တော်ခုနကယူထားတဲ့ဟာကို orchestra ကို oboe save ထားတယ် open လိုက် okay ဒီနေ့နဲ့ကျွန်တော်တို့ project save သွားလို့ရမယ်ပြီးရင် midi တွေ route လုပ်သွားလို့ရမယ်ထပ်တည်းအများကြီးထပ်တည်လို့ရမယ်။အဲ့တော့ကျွန်တော်ရဲ့ orchestra project ကိုဖွင့်မယ်ဆိုလို့ရှင်လဲအဲ့လိုပဲကျွန်တော် orchestra project တစ်ခုဖွင့်ရမယ်ကျွန်တော်this one အော်အဲ့တော့မှာ QB ကသူ့ဟာတော့သူစေ့နိုင်တယ်ဆိုပေမဲ့ကျွန်တော် Adiro တွေတုံးထားတယ်အဲ့တော့မှာကျွန်တော်အတန်တည်းတလွဲတွေထွက်နေလိမ့်မယ်တဲ့ဗားရမှမသိဘူး။ Okay အဲ့တော့ကျွန်တော်လည်းခုနလိုမျိုးကျွန်တော်စေ့ထားတဲ့အားရှိတယ်ကျွန်တော်ရဲ့မှာကျွန်တော်အဲ့ Adiro Orchestra ကိုယူလိုက်မယ်။ဒီကနေ့ယူယူဒါမှမဟုတ် device ကinstrument အနေနဲ့ပဲယူယူကျွန်တော်ကြိုက်တဲ့နေရာနေယူလို့ရတာ။ပြီးလို့ရှိရင်ကျွန်တော်လည်းကျွန်တော်ပဲနေရာမှာစေ့ထားတယ်ပေါ့ load ကိုနှိပ်လိုက်ဒါခုနကျွန်တော်စေ့ထားတဲ့ဟာကျွန်တော်အမှမဟုတ်ဘူးကျွန်တော်ကကိုစေ့ထားတဲ့ဟာကိုထဲမှာပဲကိုကိုပေါ့။အဲဒီမှာဒါကျွန်တော်ရဲ့ Orchestra project ကျွန်တော်စေ့ထားတယ်ဟာ okay လိုက်ပြီးရင်ကျွန်တော် project ရပြီလေကျွန်တော်ရဲ့ဒီ project ကိုနားထောင်ကြည့်ကြည့်ကြည့်ဒီမှာအ
ဲ့အဲ့ဒါကျွန်တော်ရဲ့ final result ကိုနားထောင်ကြည့်